တကြိုစရိတ်နှစ်ဆတက်တာကြောင့်နာယေကူညီမှုအသင်းရန်ကုန်ကိုရက်ဆိုင်ရပွဲရှိတယ်လို့အသင်းဥက္ကဋ္ဌဦးကျော်သူကပြောဆိုလိုက်ပါတယ်ဒီသတင်းကိုတော့ဇေယျချမ်းအေးပေးပို့ထားပါတယ်ရှင်ရှိသေးသားတကနာယေကူညီမှုအသင်းရန်ကုန်အနေနဲ့လူရှင်တွေရဲ့လူငွေတွေနဲ့လက်ပတ်နေရတာဖြစ်ပြီးရန်ကုန်မြို့တော်စီမံသားယာရေးကော်မတီကတကြိုစရိတ်နှစ်ဆတက်လိုက်တယ်လို့အခြားစရိတ်တွေလည်းတက်လာမှာဖြစ်တဲ့အတွက်လူငွေနဲ့မလုံလောက်တဲ့အခါအသင်းရဲ့လုပ်ငန်းတွေကိုရက်ဆိုင်သွားဖို့သာရှိတယ်လို့နာယေကူညီမှုအသင်းဥက္ကဋ္ဌကပြောဆိုလိုက်တာပါကျွန်တော်ရန်နာသွားတယ်ဆိုရင်ဒါအစိုးရစီပင်သားရအနေပြောင်းတာဝန်ယူအပြည့်အဝလုပ်ပါတယ်တာဝန်ယူမှုအပြည့်အဝလုပ်နိုင်တော့ပြဿနာမရှိတာဝန်ယူမှုအပြည့်အဝမလုပ်နိုင်ဘူးဆိုရင်ဒါပြဿနာအကြီးဖြစ်သွားတယ်အဲ့တော့ဒါကိုတော့ပြန်ပြီးတရားစဉ်းစားသုံးသပ်ပြီးတော့မှစီမံစီကံဆိုတာကဥပဒေဆိုတာထုတ်တယ်ဒီပြီးတော့ဒီရနိုင်ငံတော်ဒီအနာလွဲပြောင်းမဲ့ခြေနေမရောက်ခင်လာပိုင်းလေးမှာဒီလိုဒီဥပဒေကိုဒီလိုတစ်ခုချဖန်လိုက်တယ်ဆိုတော့ကျွန်တော်သိပြီဘောမကြောက်ဒါ့အပြင်ဆိုးရအနေနဲ့အခွန်အမ်းပြည်သူတွေကိုကွယ်လွန်တဲ့အခါမှာအခမဲ့ခံစား권ပေးတဲ့နယ်လို့ဥကျော်သူကဆက်ပြောပါတယ်ဒါပေမဲ့လက်ရှိချိန်နေမှာတော့ဆိုးရကိုသာပရိုက်တာဆောင်ရွက်နေတဲ့ရပ်ဖက်ဖွဲ့တီတွေကိုအဆိုးရကစီကံတင်ကြပ်မှုကန့်သတ်မှုတွေကိုသာဇက်တိုက်ပြုလုပ်နေတာဖြစ်ပါတယ်အခုတကြိုစိတ်နှစ်ဆတက်လိုက်တာကြောင့်အရင်ကမီရှိုးစိတ်ငွေကျပ်2000ပေးသွင်းနေရကအခုဇန်နဝါရီတရက်ကစပြီးငွေကျပ်4000ပေးသွင်းရတော့မှာဖြစ်ပါတယ်။အဲလိုကျွန်တော်ဒီပရာဟိတအသင်းဖွဲ့တွေဆိုတာအားလုံးကကိုကျိုးမဆက်ပဲနဲ့အားကျိုးကျော်ပေးပို့နေရတယ်။ပေးပို့နေရတဲ့အခြေအနေမှာကျွန်တော်တို့လည်းလုံတာကင်စားရှိအောင်အားကျိုးတကယ်ကိုကြည့်ရအောင်နည်းနည်းဆိုင်ဆိုင်ပြင်ပြင်ကြအောင်ဒီဘက်ကလည်းပြန်ပြီးတော့စဉ်းစားပေးတယ်။ဟုတ်ကဲ့။ဒါရေးကူညီမှုအသင်းရန်ကုန်ကို2000တခုနှစ်မှာစတင်ထူထောင်ခဲ့တာဖြစ်ပြီးစတင်ထူထောင်စဉ်ကတရက်ကိုရုပ်လောင်း50ကနေ60အထိအခမဲ့နိုင်ကူညီခဲ့ပြီးလက်ရှိအချိန်မှာတရက်ကိုရုပ်လောင်း30ကနေ